โอเคเสียเนี่ยอารมณ์เมฆลาบ้านะทีนี้จะเอาบริชูเลยพี่มาพิจารณาเนาะแล้วเราจะเอารถตัวแม่บริชูเรายาสกีพิจารณาเนาะยาสกีเราออริจินัลมโหแต่เป็นแม่ตัวโลกเอาเลยตัวสมัยทาร์เรอเยเดพิมีเลยเนาะอาจารย์พี่เราจะเอาบริชูเทอร์มาสู่จะเอาตัวยาฉีดเอาเลยเดชาเซบียามาจะเอาแทนเราจะเอาคาลิเบอร์เลยเอาเลยเนาะตามประมาณเราจะเอาบล็อกเอามาเลยบ้านเนาะဒီတော့ကျွန်တော်တို့ဒါကျွန်တော်တို့သုံးတဲ့အမဲစီတွေမှာအရေးအရေးကြီးတယ်เนาะဒါ break တစ်ဖက်စာရာတို့ဘာတို့ဆိုရင်အဲ့ဒီစရေမဲလေးတွေလဲပေးရမယ်เนาะ break စီလေးတွေเนาะ break တစ်ဖက်စာရာတို့ break ချီတော့ကြက်တာတို့အဲ့ဒါကတွေလဲပေးရမယ်เนาะပြီးတော့ကျွန်တော်တို့သုံးတဲ့အမဲစီမှာလဲရိုးရိုးအမဲစီသုံးပေးလို့မရဘူးဒါသူကဝက်စီအတွက်စရေတွေအတွက်သုံးတဲ့အမဲစီပဲဖြည့်ရမယ်เนาะဒါကျွန်တော်တို့အမဲစီအညက်စာသုံးရခဏလေးနဲ့ခြောက်ရမယ်ပြီးတော့ရိုးရိုးအမဲစီသုံးတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒီဝက်စီအမဲလေးတွေကပွားသွားမယ်เนาะအဲ့ဒါကြောင့်မို့လို့ကျွန်တော်တို့အမဲစီသုံးတဲ့နေရာမှာလဲဒါအဓိကလောရပါတယ်เนาะကျွန်တော်တို့ထဲမဲ့ပြရတော့ဒါကတော့ယာစကီဖြစ်တယ်เนาะသူကတော့ထန်းနိုင်ငံမှာဆိုကျွန်တော်တို့အဓိကအော်ရမှာကြတော့မော်အော်ကောလဲเนาะမော်အော်ကောရှိရမယ်เนาะဒါပေမဲ့တချို့ပြရတော့မော်အော်ကောအတူတွေလည်းရှိတယ်เนาะဒါပေမဲ့ဒီယာစကီကြတော့သူကတရုတ်ဝေဖြစ်တယ်။သုံးလို့အစ်စ်ပြေတယ်နော်။ original တော့မဟုတ်ဘူး။ဒါပေမဲ့ဈေးတော့နည်းနည်းတော်တော့ဗောနော်။ဒါ original သုံးနိုင်တော့ရခေါ်တော့ဗောနော်။ Okay ဒါကျွန်တော်တို့ထည့်ပြီးဆိုတော့ကျွန်တော်တို့မူလီထည့်တဲ့အချိန်မှာဒါကျွန်တော်တို့တချို့ကြတော့မူလီကိုအသေးကျက်တာနော်။အသေးကျက်တော့ပြည့်ဖြိုးတဲ့အခါကျတော့မူလီကောက်တွေပါချိခဲ့တယ်နော်။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုအရစ်ဆက်တဲ့ locket လေးနေနော်ဒါနည်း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 ထည့်ပေးလိုက်နော်ပြီးရမူလီကိုဖြည်းဖြည်းလေးပဲကျက်လိုက်ရပြီနော်ဒါတော့ကျွန်တော် signature မူလီကျုပ်တဲ့ပြဿနာတော့မရှိတော့ဘူးနော်ဒါ brake တွေကတော့အရေးကြီးတယ်လေနော်ဒါကျွန်တော်တို့အဲ့လို locket အရေးလေးထည့်ပြီးတော့ဒါကျွန်တော်တို့သုံးလို့စစ်ပြင်မှာဖြစ်ပါတယ်နော်ဒါကျွန်တော် brake လေးလဲပြတာဖြစ်ပါတယ်เนาะဒါကျွန်တော်ဗရိတ်လဲအဲ့ဒီခြေတော်တိတ်သေးချာပျော်ဆေးရမယ်เนาะအဲ့ဒါမှကျွန်တော်တို့ဗရိတ်ကပေါ့ပေါ့လေးဖြည့်ရမယ်ပြီးတော့ကျွန်တော်တို့သုံးတဲ့အမဲစီလဲလိုအပ်သေးတယ်เนาะဒီကျွန်တော်ဂွေလဲပြမယ်เนาะဒါကျွန်တော်တို့ဗရိတ်လဲပြီးเนาะဂွေကပေါ့ပေါ့လေးပဲအဲ့ကြောင့်မို့နောက်ဗီဒီယိုကြည့်ရှုတဲ့သူများအားလုံးကျေးဇူးတင်ပါတယ်เนาะ